စမ်းကြောင်းကငွေလဲကောင်တာတခုမှာဓာတ်နဲ့ထိုးပြီးတော့လူရက်ခံရလို့မျိုးသမီးတူတေဆုံရန်ကုန်မြို့စမ်းကြောင်းမြို့နယ်မြင်ကြီးကုန်းတောင်ရက်ကွယ်ဘားကရလန်းအမှတ်255စီမြင်ကြီးဓာတ်မှာဖွင့်လှစ်ထားတဲ့အေးမြတ်သီတာစတိုးနဲ့ငွေလဲကောင်တာမှာပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ညနေပိုင်းကလူရက်မှုဖြစ်ပွားခဲ့ပြီးတော့တယောက်တေဆုံသွားပါတယ်ဒီကဒဏ်ရာရရှိမှုတွေလည်းရှိခဲ့လို့သိရပါတယ်ညနေ3နာရီခွဲကျော်လောက်မှဖြစ်တာပါဆိုင်ထဲမှာဝန်ထမ်းတွေရောဆိုင်ရှင်မှရှိနေတဲ့အချိန်ဓာတ်ထောက်ပြီးတော့ဝင်လှုပ်သွားတာပါလူရက်တဲ့သူကဓာတ်နဲ့ပဲဆိုင်ထဲကမျိုးသမီးနှစ်ယောက်ကိုထိုးသွားပါတယ်တယောက်ကတော့တေဆုံသွားတယ်လူတဲ့သူကအသက်50ကျော်လောက်ရှိတယ်လို့ပြောတယ်သူကဒေါ်လာလဲမယ်လို့ပြောပြီးဆိုင်ထဲထိုင်ဆောင်ပြီးမှလှူတာပါဘာမှတော့ပါမသွားဘူးလို့ပြောပါတယ်တယောက်ကဘိုက်ကိုထိုးခံရတာပါတယောက်ကတော့ဂျိုင်းအောက်ကိုထိုးခံရပါတယ်လို့စမ်းကြောင်းမျိုးဒေသခံတူကပြောပါတယ်နောက်ထပ်ဒေသခံတူရဲ့ပြောပြချက်အရတော့ဆန်ရှင်ဖြစ်သူဦးစော်ဒေသမန်နေဂျာဖြစ်သူဒေါ်အေးဝင်းနဲ့ဝင်းနဲ့မျိုးသမီး3ရို့ဟာဆိုင်ထဲမှာအတူရှိနေတဲ့အချိန်မှာပဲနှစ်ဖူးပြောင်ပြောင်လူကပိန်ပိန်ပါပါအသက်50ခန်းအရွယ်တိုးလူမျိုးပုံစံနဲ့အမျိုးသားတူဟာဆိုင်ထဲကိုရောက်လာပြီးတော့ခန်းကမှာစေကူတာဖို့အတွက်ဒေါ်လာနဲ့ပတ်လဲလို့လည်းလို့ပြောပါတယ်။သူ့ရဲ့မြမဖြစ်သူကလည်းမြမကြက်ငွေတွေယူလာနေပြီဆိုပြီးတော့ဆိုင်လေးကိုအတင်းဝင်ကစောင့်ဆိုင်နေပါတယ်။နိုင်ခွက်ခန့်အကြာမှာတော့အဲ့ဒီအမျိုးသားဟာအစ်စ်ပါလာတဲ့ဓာတ်ကိုထုတ်ပြီးတော့မန်နေဂျာဒေါ်အေးဝင်းရဲ့လက်ပင်းကိုထောက်ပြီးတော့ငွေတောင်းပါတယ်။အဲ့ဒီနောက်မှာတော့ဒေါ်အေးဝင်းနဲ့လုံထွေးတပ်ပုတ်နေကြပြီးဆန့်ရှင်ဝန်ထမ်းမလေးမတင်တင်အေးအားဒေါ်အေးဝင်းဘက်ကနေဝင်ရောက်ကူညီခဲ့ပါတယ်။အဲ့ဒီအချိန်မှာပဲလူရက်သူဟာဒေါ်အေးဝင်းရဲ့ဂျိုင်းအောက်ကိုဓာတ်နဲ့တစ်ချက်မတ်တင်တင်အေးရဲ့ဝမ်ဘိုက်ကိုဓာတ်နဲ့တစ်ချက်ထိုးပြီးတော့ထွက်ပြေးသွားပါတယ်။ဓာတ်တရရရှိသူနှုတ်စလုံးကိုဆေးုံကိုပို့ဆောင်ကုသနေစမှာပဲမန်နေဂျာဖြစ်သူတော့တင်တင်အေးမှာတည်ဆုံသွားခဲ့ပါတယ်။အဆိုပါလူရက်သူကြံခဲ့တဲ့ကြောပေါ်အထဲကနေနိုင်ငံသားစစ်ဆေးကပ်ပြားတစ်ခုတက်စီပလင်းနှစ်ပလင်းတယ်လီဖုန်းတစ်လုံးတစ်သားဓာတ်အိမ်တစ်ခုတွေ့ရတယ်လို့ဆိုပါတယ်။ဓာတ်နဲ့ထိုးပြီးတော့ထွက်ပြေးသွားတဲ့အဆိုပါလူရက်သူအမျိုးသားကိုလက်ရှိချိန်ထိဖမ်းဆီးရမိသေးခြင်းမရှိသေးကြောင်းလည်းသိရပါတယ်။အလားတူပဲပြီးခဲ့တဲ့2023ခုနှစ်ဧပြီလတုန်းကလည်းရန်ကင်းမြို့နယ်လေးရက်ကွက်ရန်ကင်းလက်မှာဖွင့်ထားတဲ့တမအာဇီဝငွေကြေးလဲလှယ်ဝန်ဆောင်မှုဆိုင်မှာလူရက်မှုဖြစ်ပွားခဲ့ပါတယ်။ပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလတုန်းကလည်းရန်ကုန်မင်္ဂလာတောင်ကျွန်းမြို့နယ်ဖို့မြေရက်ကွက်တင်ယူလမ်းပေါ်တင်ယူစားလိုက်မှတ်တိုင်အနီးကရမင်းအောင်မနီချိန်ချာငွေရည်လဲလှယ်မှုလုပ်ငန်းဓပြတိုက်ခံရပြီးတော့ငွေသိန်းရလက်ချီပေါသွားမှုရှိခဲ့ပါတယ်ဇူလိုင်လတည်းကလည်းရန်ကုန်မြို့လမ်းမတော်မြို့နယ်တွေကဖာမာမနီချိန်ချာနဲ့ဝေမနီငွေလဲလုပ်ငန်းနှစ်ခုဟာလည်းဓပြတိုက်ခံရပြီးတော့ငွေကျပ်သိန်း600နဲ့အထက်ပေါသွားမှုရှိခဲ့ပါတယ်